ူရိုဟင်ဂျာဒုက္ခသည်တွေကိုနေရပြန်ပို့နိုင်ဖို့အတွက်ကမောရီးယားနိုင်ငံကကူညီပေးဖို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရဲဝန်ကြီးကတောင်းဆိုလိုက်တယ်လို့ VOA သတင်းဌာနကရေးသားဖော်ပြခဲ့ပါတယ်။နှစ်နိုင်ငံကြားဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးပုံမအကောင်မို့အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံသားရဲဝန်ကြီးဟာကမောရီးယားနိုင်ငံကိုရောက်ရှိနေပြီး၃ရက်ကြာခရီးစဉ်အတွင်းကမောရီးယားနိုင်ငံသားရဲဝန်ကြီးနဲ့တွေ့ဆုံစဉ်အခုလိုပန်ကြားသွားတာပါ။အဲ့ဒီတောင်းဆိုချက်တွေကိုဖြည့်ဆည်းနိုင်ဖို့အာဆီယံတာဝန်ရှိသူတွေရဲ့ဆန်းစစ်ချက်နဲ့အဖွဲ့ဝင်နိုင်ငံတွေရဲ့ဘုံသဘောတူညီချက်လိုအပ်ကြောင်းကမ္ဘောဒီးယားနိုင်ငံသားရဲ့ဝန်ကြီးကထောက်ပြသွားပါတယ်။မြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမှာမြန်မာစစ်တပ်ရဲ့ဖိနှိပ်မှုကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ပြီးယာယီခိုလုံနေတဲ့ရိုဟင်ဂျာတွေဘေးကင်းကင်းနဲ့တိတ်ခါရှိရှိနေရပြန်နိုင်အောင်ရေရှည်အတွက်အဆင်ပြေမဲ့နည်းလမ်းကိုဝိုင်းဝန်းစဉ်းစားလှုံ့ဆော်ပေးဖို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရဲ့ဝန်ကြီးကတောင်းဆိုသွားတာဖြစ်ပါတယ်။ကမ္ဘောဒီးယားနိုင်ငံကအာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့အချိန်အတွင်းမှာပထမဆုံးအတောအဖြစ်နေရပ်ပြန်ပို့နိုင်တာကိုဘင်္ဂလားဒေ့ရှ်ကမြင်ချင်ပါတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကပြောသွားပါတယ်။ကမ္ဘောဒီးယားနိုင်ငံသားရေးဝန်ကြီးကတော့အာဆီယံအနေနဲ့ဒီကိစ္စကိုသတိပြုမိပြီးအာရုံစိုက်နေတယ်လို့ဖြေရှင်းနိုင်ဖို့အတွက်မြန်မာနိုင်ငံကအကြက်အတဲကိုဖြေရှင်းနိုင်ရဲ့အပေါ်အဓိကမူတည်နေတယ်လို့လည်းပြန်လည်ဖြေကြားသွားပါတယ်။